အားလုံးပဲမိပါပါအမတော်ဒီဆရာဝန်ကိုလေးဆင်းလိုက်တင်နေရပါဒီမှာNCCI UK ဖြစ်မဲ့ကော့စတန်နေဖြစ်မဲ့အကြောင်းအကျောင်းတူများပြောပေါ့နော်အထောက်ပံ့ရအောင်လို့ဒီ CME နဲ့ပတ်သက်တဲ့ဒီ ဒီ overhead distribution ရှိပေါ့เนาะဘတ်ဂျက်ပရိုဒက်ရှင်overhead cost ရဲ့အကြောင်းအရာလေးခေါင်းစဉ်လေးကိုပြောပြပေးသွားမှာဒါဆိုရင်အဲ့ဒီဘတ်ဂျက်ပရိုဒက်ရှင်overhead cost ကိုမပြောခင် costing ရဲ့ပတ်သက်တဲ့စာလေးတွေဒီမှာပြန်ပြီးတော့တွေ့ကြရအောင်စာပြန်တွေ့ကြရပါတော့ဒါဆိုရင် costing ကိုပြောရင်ကိုယ်တွေဒီမှာ production cost per unit production cost per unit လို့ပြောရင်နံပါတ်1 အနေနဲ့ direct material ပြီးရင် direct labor direct expense အခု ဘာလို့ရှိရင် prime cost လို့ပြောတယ် ပင်မကုန်ကြားဆေးကိုရမယ် prime cost လို့လည်းပြောတယ် နောက်ထပ်တစ်မျိုး direct cost လို့လည်းခေါ်ပါတယ်ဒါမှမဟုတ်အဲဒီ prime cost ဒီမှာ direct cost ကို အထပ်ပေါင်းပြရသေးလဲဆိုရင် plus production overhead absorb ပစ္စည်းတစ်ခုရဲ့ထောင်းလုံးမှုကုန်ကျစရိတ်တွေကိုအပေါ်ကလိုမျိုး direct material direct labor direct expense တွေလိုမျိုးဒိုင်းလိုက်မသိနိုင်တဲ့အတွက် absorb လို့ပြောတဲ့အတွက်ဒီမှာခံမှန်းပြီးတော့တထုတ်ပေးမှာ အဲ့ဒီ production overhead absorb ကိုလိုချင်ရင် OAR နဲ့ annual activity နဲ့မြောက်ပြရပါတယ် prime cost ကို production overhead absorb ပေါင်းလိုက်တော့မှဘာကိုရမှာလဲဆိုရင် production cost per unit ကိုရပါမယ်အဲ့ဒီနေရာမှာ production cost နဲ့ production overhead absorb လေးမှာဟာလာများသွားမြန်မာတက်တဲ့နေရာလေးပေါ့ production overhead absorb လို့မိကုန်မှာမိလိုက်တယ်ဒါဆိုရင် production overhead absorb လို့ပြောရင်ကိုယ်ဒီ OAR နဲ့ actual activity ညှောက်တဲ့နေရာလေးဒီနေရာလေးကိုပဲပြောပြရမှာ production cost လို့ပြောမှသာ ဘယ်အနေစာပြပေးရမှာလဲဆိုရင် direct material direct labor direct expense ကနေဟုတ်လား production overhead absorb ပေါင်းလိုက်တော့မှဒီ production cost per unit ကိုရှားသွားမှာဒါမှမဟုတ်မားနိုင်တဲ့နေရာလေး production overhead absorb နဲ့ production cost ပြီးမားနိုင်ပါတယ် production cost လို့ပြောရင်အစားဆုံး direct material ကနေစာပြပေးရမယ် production overhead လို့ absorb လို့ပြောရင်တော့ အဲ့ဒီနေရာလေး OAR နဲ့ actual activity ညောက်တဲ့နေရာလေးပဲပြပေးရမှာပါ။ဒါကြောင့်ဒီ production cost per unit ကိုစပြောပေးနေရတယ်ဆိုရင်ဒီနေ့ပြောချင်တဲ့ခေါင်းစဉ်က overhead distribution sheet လို့ပြောတဲ့ဟာလား budget production overhead cost ဘယ်လိုမျိုးဆက်ဆံမှုရှိလဲပေါ့။ဒါဆိုရင်ဒီလိုအကြောင်းအရာတွေနဲ့အခု OAR OAR ကိုလိုချင်ရင်ဟာလားသူရဲ့ OAR ရဲ့အရှိကောင်းလေးဒီ bad ဟာလား overhead absorption rate overhead absorption rate အဲဒီမှာဒိမျိုးစာခံမှန်းတောင်းယူမယ်နှုံတာလေးကိုတွက်မှာ ဒါဆိုရင်အဲ့ဒီ OAR ကိုလိုချင်ရင် OAR ရဲ့ general formula ဒီအပေါ်ကပိုင်းွေဒီ budget production overhead cost ကိုဒီအောက်ကပိုင်းခြေကကြတော့
ဒါမှမဟုတ်အိုရာရဲ့ဇန်နရယ်ဖော်မူလာဒီဘက်ချာပရိုဂရက်ရှင်ဝါဟက်ကော့စ်ကိုဒီဘက်ချာအက်တီဗီတီနဲ့စာအဲဒီမှာသတိထားရမယ့်အချက်တွေလည်း OAR အတွက်လို့ရှိရင်အပေါ်ကပိုင်းချိန်ကလည်းဘက်ချာပိုင်းဝင်လာလည်းဘက်ချာတံမှုပဲဖြစ်ပြီးရမှာဒါမှမဟုတ်ဒါဆိုရင် အဲ့ဒီဘက်ချာပရိုဂရက်ရှင်အိုဗာဟက်ကော့စ်ကိုရာဘူးအတွက်နံပါတ်1အနေနဲ့အလိုကေးရှင်းကော့စ်နံပါတ်1အနေနဲ့အပိုရှင်းကော့စ် နံပါတ်3အနေနဲ့ reabsorption cost ဒီသုံးခုပေါင်းလိုက်တော့မှပဲကိုယ်ရေလိုချင်တဲ့ဥရာပိုင်းတွေဖြစ်တဲ့ဘာတန်မှုကိုရမှာလဲဆိုရင် budget production overhead cost ကိုရပါမယ် ဒါမှမဟုတ်ဒါဆိုရင်ဒီမှာပြောပြခြင်းတဲ့ production cost production cost လို့ပြောရင် production overhead absorb ဟုတ်လားပေါင်းပြရတယ်အဲ့ဒီ production overhead absorb ကိုရဖို့ဆိုရင် OAR နဲ့အကျူရဲ့ activity နဲ့ညောက်ပြရတယ်ဒါဆိုရင်အဲ့ဒီ OAR ဆိုတာဒီဘယ်လိုတွက်ပြရလဲဆိုရင် budget production overhead cost ကိုဒီပြီးတော့ budget activity နဲ့စာပြရတယ်ဒါဆိုရင်အဲ့ဒီ budget production overhead cost ကိုရဖို့အတွက်ဆိုရင် ဟုတ်လားဒီမှာရှိတဲ့ဟာ cost ဘယ်နှမျိုးကိုပေါင်းပေးရလဲဆိုရင် 3မျိုးကိုပေါင်းပေးရတယ် allocation cost က abortion cost က reabortion cost ကဒီ3ခုပေါင်းလိုက်တော့မှပဲ budget progression overhead cost ကိုရမှာဒါဆိုရင်ကိုတွက်လိုက်တဲ့ budget progression overhead cost မှားမယ်ဆိုရင်ဘာလဲမှားမှာလဲဆိုရင်ကိုနောက်ထပ်တွက်မဲ့ OAR တန်ဖိုးနဲ့မှားမယ် OAR တွက်ထားမှားပြီဆိုတာနဲ့ progression overhead absorb တန်ဖိုးကြီးနဲ့မှားတော့မှာဒါဆိုရင် progression overhead absorb မှားလို့ရှိရင်ကိုယ်ရေပစ္စည်းတစ်ခုရဲ့တစ် unit စာကုန်ကျစရိတ်ပါပါဆက်မှားတော့မှာလဲဆိုရင် progression cost ပါ unit ပါမှားတော့မှာရမယ်နော်ကဲဒါဆိုရင်ဒီမှာအသေးစိတ် allocation cost abortion cost reabortion cost တွေကိုပြန်ပြီးတော့ခွဲကြည့်ရအောင်ဒါဆိုရင်ခေါင်းစဉ်လေးပြန်တက်ပြီးတော့ allocation cost တို့ခေါင်းစဉ်လေးပြန်တက် allocation cost allocation cost ဆိုတာဒီအခုအဲဂျာမနီနဲ့ကိုရီးယားလုပ်ငန်းထဲမှာပေါ့နော် production department အပြင်ဟုတ်လားဘာတွေပါရှိနိုင်လဲဆိုရင်တခြား service department တွေဆိုတာရှိနိုင်တယ် ကိုအဲဂျာမနီနဲ့ production department ရဲ့ service department ရရှိရဆိုပါစို့ ဒါဆိုရင် production အောင်မှာနှစ်ခုဟာ examiner manufacturing packing ဟာ packing လို့ဟာ packing လို့
ब्रेशन जबामें आमा जबामें नगु कैटेनु हलापैटेनु नाउ सामने जबामें आमा सोये एग्जामिन यूनेस डोटर पुवेट आलाई में तासोये कोरेगा वेजेस एंड सैलरी हलां ए वेजेस एंड सैलरी ने भी में सोये अनु कॉस्टी कैटेन आमा रो हलां कैटेन जबामें ट्वेल्व लिवागा रो नादा ए पैकिंग ट्वेल्व रो शिता सतो अड्वाकारो दिमा है दिमा तत्त्वमा वीर्य सुधारो हम ना वीर्य से सलेरी जी को डिलोमियो डबामें डकुजेंसी अलाइ भालो का माले से जुदी क्वेबिन थारो मा याम ना ताजामलो अलोकेशन को सुरादी डबामें डकुजेंसी अड्वा कोजा निरेसी तामो तसाया डबामें अलाइ पेठारे सुनो राबा कॉस्टूम जोरे सुनी एलुकेशन कॉस्टूम जो वाले याम नो तो सुनी अरे आमा नोटले ये भी हमें जबा मैं तकू जेंसी एड्रेस कोंजा सही को अधि अच्छा पीठा लिए पाकोस लूप योले सोई मा अलोकेशन कोस लूप यो बारे अलोकेशन कोस लूप खोली बो हमें ना डबा में डकूचन सी अड्रे कोंजा से को कोस अधि अच्छा पीठा ये डी कोस को पाकोस लूप योले सोई अलोकेशन कोस लूप खोले यामेनो तो ये नंबर डिजिट है एलोकेशन कॉस्ट हो यामे ना एलोकेशन कॉस्ट पी द्वारी तो ये बजट वर्षीय उबाह कॉस्ट हो यावो एक रहे नंबर डिजी एलोकेशन कॉस्ट नंबर निकाल चारो अपोशन कॉस्ट यामेनो तो ये कॉस्ट है नेट है अपोशन कॉस्ट मैंने अपोशे अपोशे को सुरागा उन्हालो कोरिया डबामेंटी प्रोडक्शन डबामेंटी साबित डबामेंटी ले चीना ने लुप्त हो रहे ऐसे ये अपोशे को तो वो ऐसे में निंगे दिमा माया मावो सयों विंजिया माया मादी तलागो हाला उन्हालो जोड़े तेंगा से राशि ले सुरागो नामनो तासो ये सही हुए चीज़ मागा उनका लोग जोरे प्रोडक्शन डबामें दे साबित डबामें अलां अन्याजी डबामें निकाशी मा तासो ये डिटेंगा से सुरे नायन नाजी दी उनका लोग प्रोडक्शन डबामें आवाशी के कटिंग ड्रगा बलाव फिनिशिंग डबामें ड्रगा बलाव डामो कोई भी हमा मोहबु डबामें कारों अड्वर्टी यामनो अलो बेठारे टूटे डेमोजी वो भालो किया माले सोइंग कुरे तस्सान्या अबोशेना उन्हा ब्योरे हला कैटेनु ऐ कैटेन ड्रगा बला पके अड्रगा बला बी सर्विस अड्रगा बला सुब्यो कुरे भालो किया माले सोइंग यंत्रियो तुरुये तस्सान्या अचुरी ने यंत्र बिया मा नमनो तेंगा से वो हु एग्जामिनी ने सोई ना एंगेटिंग आरो नसे लाल जा वाले ये पके अड्वाकारो ऐ दिमाग नसे बिया वाले सावित सभा में का अड्वाकारो दिमाग से रेना बिया वाले सुबियो याल आरे टूटे टेमुजी जीवो तस्साइना थपा में अलाइ टेम्बिलो को बिया रे कॉस्ट हो दिमाग कॉस्ट हो जोले सोई अबोशन कॉस्ट नामनो टूटे साबिहा में भी ये दसाया डबा में डकुंजी सी अलार तो ये दसाया अछूरी में खोए भी यारे बिजनेस अछूरी का जारो और आदि में पारे चाव छह मावो ना लीपो साठ रुपए अच्छी जाए ना बाबा वाली में अलार रेंस हो ये बोले बाहर ने खोए में ये दासो ये अलार ती अबोशिंग कॉस के लोकले अवमा जीपीसी
Brahman along address. Gongjianido. Seyegu. Besanya. Achupi. Yanle. Wewe Yadi Kosu Akushne Kosu Kali. The Bahman Pujinsi Adwe Bihari Suino, a location God. The Bahman Ano Adwe Buddhist Abihame. Hello, today's a good day. Reaction department, service department. Reabushing cost to your reabushing cost, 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 reabushing
rotation department ပေးချင်တယ်နော်ရီအဗိုရှင်လုပ်တဲ့ဆိုတာဒီဆာဗီမှာကုန်နေတဲ့ကုန်ချစီဒီကိုပရိုဒက်ရှင်ဒီပါတ်မန့်ကိုပို့ဒါမှဘတ်ဂျက်ပရိုဒက်ရှင်ကိုပါဟန်ကော့စ်ကိုရမှာဒါဆိုရင်ဆာဗီဒီပါတ်မန့်မှာကုန်နေတဲ့ကော့စ်ကိုပရိုဒက်ရှင်ဒီပါတ်မန့်ကိုပို့တဲ့အချိန်ကျရင်မတ်သက်တွေသုံးရတာရှိပါတယ်ဒါကြောင့်မလို့ရီအဗိုရှင်မက်သက်ဟုတ်လားရီအဗိုရှင်လုပ်တဲ့အချိန်ကြာလို့ရှိရင် Number 10 nene Darai Mata. Number 9 nene Stadhao Mata. Number 10 nene Resi Bure Mata. Ari Resi Bure Mata Mama. ပြန်ခွဲခြင်းနှစ်မျိုးရှိပါသေးတယ်။ရပီတန်မတ်တဲ့ရဲ့အချိပရိမတ်တဲ့ရဲ့ဆိုတော့ဒါမနော်ရီရစီဘရိုရဲ့မတ်တဲ့ကိုပြန်ခွဲခြင်းနှစ်မျိုးရပီတန်မတ်တဲ့ရဲ့အချိပရိမတ်တဲ့ရဲ့ဆိုတော့ ဥစားရမှာတော့ရီအဗိုရှင်လုပ်တဲ့အချိန်စရင်ဒါရိုင်းမက်သက်ကိုသုံးပြီးတော့ခွဲပါစတက်ဒေါင်းမက်သက်ကိုသုံးပြီးတော့ခွဲပါဒါမျိုးသူရဲ့သက်ဆိုင်ရာမက်သက်တွေနဲ့သုံးပြီးတော့ပို့ပေးရမှာဒါမနော်များသောအားဖြင့်တော့ဦးခွဲရှင်ထဲမှာမေးတာများတာဒီဒါရိုင်းမက်သက်ရဲ့ဒီစတက်ဒေါင်းမက်သက်ရဲ့မေးတာများပါတယ်ဒါရိုင်းမက်သက်ကတော့ဟာလာဒါရိုင်းမက်သက်ကိုသုံးပြီးတော့စားဖွင့်မှာရှိတဲ့ cost တွေကိုပရိုဒက်ရှင်ဒီပါတ်မန့်ကိုပို့ပါဒါမျိုးပြောထားတာရှိတယ်စတက်ဒေါင်းမက်သက်ကကြတော့ဟာလာစတက်ဒေါင်းမက်သက်ကိုသုံးမှာလို့သူကပြောထားတာပေါ့ဘူးတေဘယ်လေးနဲ့ဟာလာတေဘယ်လေးနဲ့သူပေးထားမှာဟုတ်တယ်နော်ဒါကတော့ဦးခွဲရှင်ရဲ့စင်းတဲ့အကြောင်းမှာတခါတည်းထပ်ပြီးတော့ပြောပြပေးမယ်အဲများသောအားဖြင့်ဒီ overhead distribution ရှိ မှာမှားနိုင်တဲ့အချက်တွေခုနကပြောတဲ့ဘတ်ဂျက်ပရိုဒက်ရှင်ဘဝဟန်ကော့စ်ကလိုချင်နေဆိုရင်တော့နာအလိုကေးရှင်းရဲ့အပိုရှင်းရဲ့ရီအပိုရှင်းရဲ့ပေါင်းပေးရတယ်လို့ပြောတယ်ဒါမှမဟုတ်အဲဒီကော့စ်သုံးမျိုးကိုပေါင်းထားရမယ်လို့ပြောတယ်ဘယ်နေရာမှာမှားတတ်လဲဆိုရင်ဒီရီအပိုရှင်းလုပ်တဲ့အချိန်မှာခုနစားပေးမှာရှိနေတဲ့ cost တွေကိုပရိုဒက်ရှင်ဒီပါတ်မန့်ကိုပို့ပြီးသွားပြီဆိုတာနဲ့အမှားရလာတဲ့ reabotion cost ကိုပဲပိုရတတ်တဲ့အချိန်မှာတည်ကြတယ် allocation abortion cost နှစ်ခုပေါင်းထားတဲ့အဖြေကိုမှားပြီးတော့မင်းကြားတော့ဘူးဟုတ်လားကြံခဲ့တတ်တယ်ဘယ်မှာရှိရ cost ကိုပဲများသောအားဖြင့်တည်တယ်ဆိုမှားနိုင်အများအမှားအညာဆုံးနေရာပေါ့နော်reabotion မှာရှိတဲ့ cost ကိုအင်ယူပြီးတော့သွားပြီးတော့ဦးရပြလိုက်တယ်အဲဘတ်ဂျက်ပရိုဒက်ရှင်ဟာကော့စ်ကိုဒီ budget activity နဲ့စားလိုက်တော့ဒါဆိုရင်ကိုယ်တွက်လာတဲ့အွေရအဖြေကြီးကမှားနေတာဖြစ်တဲ့အတွက်နောက်ပိုင်းပုံစံမှာတော်ခိုင်းတဲ့နောက်ဆက်တွဲအွေရနဲ့ပတ်သက်တဲ့ဟောလာ requirement တွေပါမှာပုံပုံမှာဒါမနော်ဒါကြောင့်မလို့ budget variation overhead cost ကမှားမဲ့ဆိုရင်ဟောလာတခြားနောက်ပိုင်းအမှတ်တွေလည်းမရတော့ပါဘူးဒါမနော်ဒါဆိုရင်ဒီနေ့မှဆိုရင်တော့ဒီ overhead distribution ရှင်းနဲ့ပတ်သက်ပြီးတော့မှားနိုင်တဲ့ချက်ကလေးတွေကိုစာလေးပြန်ပြီးတော့မျှဝေပြပါပေါ့နော်ဒါဆိုရင်နောက်တစ်ပတ်မှာဆိုရင်လည်းဒီ question နဲ့ပတ်သက်တဲ့ဟာလေးတွေဆက်ပြီးတော့တင်ပြသွားပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်